အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကကျော်စင်တက်ဖြစ်ပါတယ်အခုလက်ရှိကျွန်တော်ရန်ကုန်တိုင်းယူနိုက်တက်အသင်းရဲ့ဂိုးသမားတစ်ယောက်ဖြစ်ပါတယ်ပြီးတော့လယ်ယာဉ်စင်မှာလည်းဟိုလယ်ယာဉ်စင်ပလေးယားတစ်ယောက်ဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီအသင်းကို2016အောက်တိုဘာမှာစရောက်ခဲ့တာဖြစ်ပါတယ်ဒီနှစ်နဲ့ဆိုကျွန်တော်6နှစ်ရှိပြီပေါ့နော်ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကဆန်းစန်းနိုင်ဖြစ်ပါတယ်ကျွန်တော်ဒီရန်ကုန်ယူနိုက်တက်အသင်းရဲ့ဂိုးသမားတစ်ယောက်ဖြစ်ပါတယ်ကျွန်တော်ဒီရန်ကုန်ယူနိုက်တက်အသင်းကိုဆိုရင်2016ခုနှစ်ဒီဇင်ဘာလမှာစတင်ရောက်ရှိခဲ့တာဖြစ်ပါတယ်ကျွန်တော်တက်တန်းလိုက်ဆိုရင်တော့အားကသိပြပါဘောနော်14နှစ်ယောက်ဟိုအာဆီယံ14နှစ်ယောက်ကနေစပြီးတော့ဘောနော်2003ဘောနော်အဲ့ဒါနေ14နှစ်ယောက်စပြီးတော့အဲ့ဒါစပြီးတော့အခုချိန်ထိပဲဘောနော်ကျွန်တော်လည်းစောက်ကစားတာဘောနော်ဟုတ်ဟုတ်ကျွန်တော်ကတော့ဒီ2010ခုနှစ်ဟိုအသက်13နှစ်ယောက်မလေးရှားဖိတ်ခေါ်ပြိုင်ပွဲကနေစပြီးတော့လေယူစင်ကိုပထမဆုံးစတင်ပါခဲ့တာဟုတ်ကျွန်တော်တော့ကတော့အမှတ်တရဖြစ်ဆုံးပွဲဆိုရင်တော့အေးဟိုကျွန်တော်ပွဲပိတ်ခံရတဲ့ပွဲပေါ့ကျွန်တော်ဖိုင်နယ်မှာဟိုကျွန်တော် negative ပြီးတော့ကျွန်တော်ဟန်တာဝင်းနဲ့ပေါ့နော် final မှာ negative ပြီးတော့ကျွန်တော်ပွဲပခံတဲ့ပွဲကတော့အမှတ်တရပါပဲပြီးတော့ကျွန်တော်က6ယောက်နဲ့ဝင်ကစားပြီးတော့ဆန်းဆန်းနိုင်ဝင်လာတယ် penalty save ပေါ်ရတယ် 1-0 နဲ့ရှုံးနေဆန်းဆန်းနိုင်ဝင်လာတယ် penalty save ပေါ်ရတယ် save ပြီးတော့ကျွန်တော်က2-1နဲ့ပြန်နိုင်ပါပါအဲ့ပွဲကတော့ဒီရောင်ရိုင်းတဲ့မှာကျွန်တော်6နှစ်အတွင်းမှာကျွန်တော်တို့အမှတ်တရဖြစ်ဆုံးပွဲပါပဲအဲ့ပွဲကဟုတ်ဟုတ်ကျွန်တော်လည်းအတူတူပါပဲကျွန်တော်ဒီကျွန်တော်တို့2018ခုနှစ်မှာကျွန်တော်တို့ပထမစလာခဲ့ရအောင်နော်ဖလားနှလုံးကျွန်တော်ရခဲ့တယ်ဖလားနှလုံးရပြီးနောက်ဆုံးကျွန်တော်ဒီအောင်ဆန်းတိုင်းဟိုကျွန်တော်ဒီဖလား3လုံးရအောင်ကြိုးစားမယ်ဆိုတဲ့နေ့မှာကျွန်တော်တို့ဒီဟိုမထင်မှတ်တဲ့ခိုက်တန်လေးဖြစ်သွားခဲ့ပေါ့နော်မထင်မှတ်တဲ့ခိုက်တန်လေးဖြစ်ပြီးတော့ဒီလိုမျိုးဟိုကိုထက်ရောနောက်ကျွန်တော်ကစားမတရားထုတ်ခံရတယ်ဒီပြေကျွန်တော်ဝင်လာပြီးတော့ကျွန်တော်ဒီ penalty save ပါတယ်ဒီဘောကတော့ကျွန်တော်တို့ဒီ6နှစ်တာကာလမှာအမှတ်တရဆုံးပွဲပါဟုတ်ဒီတစ်ခါတော့ကျွန်တော်ကကိုထက်ကိုနည်းနည်းပါဆက်ဆူအောင်အပိုင်းလေးရှိတယ်ကျွန်တော် presenter လုပ်လိုက်โอเคဟုတ်ဒီပုံကပေါ့เนาะကျွန်တော်ဒီကိုထက်ပဲအသင်းနဲ့ကစားတဲ့ပုံနဲ့မဆိုပြီးတော့ကိုထက်ဒီပုံပွဲမှာလည်းအသင်းကောင်းဆောင်လက်ပတ်နဲ့တွေ့ရတယ်ပေါ့เนาะအဲတစ်ချက်တော့ပြောပြပါဦးအဲဟိုပြီးသွားတဲ့ဒီ list နဲ့ဒီစာပြေနည်းပြစာပြေနည်းပြအဲသူလက်ထက်မှာရာဂျိုလိုဗစ် तू ပထမဆုံးပွဲပေါ့เนาะအဲကိုတို့ဒီစင်ကူနဲ့စင်ကူနဲ့ friendly match တော့ကစားတယ်ကစားတယ်ကိုအဲ့ပေါ်မှာ 2-1 နိုင်တယ်ပေါ့เนาะအဲ့မှာကိုကပ်တိန်းနဲ့စာပြီးတော့ဟုတ်တယ်လားဟုတ်ကဲ့ပြီးတော့အဲ့ပွဲမှာဟိုကလေကိုစင်ကူမနိုင်တာတော်တော်ကြာပြီဟုတ်အဲ့ပေါ်မှာတန်ပြီးတော့စလိုက်တာပေါ့နော် national team မှာအဲ့ဒါတော့အမှတ်တရတစ်ခုရှိအောင်ဟုတ်ကဲ့ပါဟုတ်ကဲကိုနောက်ထပ်တစ်ခုမေးချင်တာကဒီမှာဒီပုံလေးဆိုရင်ညီလေးကြည့်ရအကိုထက်တော်တော်ကြာပြီပေါ့နော်ငယ်လေးငယ်ငယ်လေးပဲရှိဝင်ထင်တယ်အဲဒါဘယ်နှခုနှစ်ကကစားခဲ့တဲ့ပွဲဖြစ်မလဲပြီးတော့ပုံစံကြည့်ရတာကိုထက်ဒါမြန်မာနိုင်ငံမှာတော့မဟုတ်တော့ဘူးလေအဲ့ဒါကကိုတို့ဟိုကလေဒီ AST ကမ္ဘာသားမှာကစားတော့ကိုတို့ဒီ professional မပြောင်းခင်က2008ပေါ့နော်အဲ့တော့ကတို့ကဒီ AFC President Cup ဆိုပြီးတော့တွားရတယ်။ဒီ ASEAN မှာဟိုတိုးတက်ဖွံ့ဖြိုးတိုးတက်နေစေဟိုဟိုနိုင်ငံတွေက club တွေကိုပေါင်းပြီးတော့ကန်တဲ့ပွဲ။အဲ့ပွဲမှာကိုတို့တွားတာကာဂျစ်စတန်မှာတွားကစားရတာ။ဟောကာဂျစ်စတန်။အဲ့တွားကစားရတယ်ကိုတို့အဲ့မှာရိုက်ထားတာကြောင့်အဲ့ဒါအဲ့လိုတွားပြီးတော့အဲ့ဒါနဲ့အပြန်မှာကိုတို့မော်စကိုဝင်တယ်။မော်စကိုဝင်တော့မော်စကိုမှာအဲ့မှာရိုက်ထားတာ။အဲ့တော့2008ပေါ့နော်။ကမ္ဘောဒါးမှာပဲရှိသေးတယ်ကို professional တော့မပြောင်းသေးဘူးကို။ဟုတ်တယ်ဟိုအဲ့ကြောင့်တော်တော်ကြီးပုံစံကြီးရမြန်မာနိုင်ငံမှာတော့မဟုတ်ဘူး။ဟုတ်โอเคညီနောက်ထပ်တစ်ခုဆက်ဆူကျင်တာဒါကတော့ကျွန်တော်ဟိုပါလေ2018ခုနှစ်ပေါ့เนาะကိုထက်ဒီ11အပေးတဲ့အကောင်းဆုံးကစားသမားဆူရခဲ့တဲ့ပုံလေးပေါ့เนาะဟုတ်အဲ2018ခုနှစ်အတွက်အဲကိုထက်အတွက်ဘယ်လောက်ထိအရေးပါခဲ့လဲအဲအဲ့ဒါလေးတစ်ချက်လောက်ကျွန်တော်ပြောပြပေးပါဦး2018ခုနှစ်ကကိုဘယ်လိုပြောမလဲလယ်ရေးစင်ကိုလည်းဟိုပြန်ပြီးတော့စပါပေါ့เนาะစပါပြီးတော့ပြန်ကစားရတယ်ပြန်ကစားပြီးတော့ဟိုပွဲတွေမှာတောက်လျှောက်လဲဟိုကန်လဲပါတာပေါ့เนาะလက်ဆွဲလဲပြနိုင်တဲ့အတွက်ဒီဆူရတာပေါ့เนาะဒါပေမဲ့ဒီဆူတော့ဒါကိုတော့ဒီဆူရရမယ်လေကိုဒါကကိုအရင်ကြီးတော့ကိုအရင်ကြီးတော့ဖိမဖြစ်တော့ဘာဖြစ်လို့ကိုပထမတစ်ခုရထားလို့ပါလေအော်အဲ့ပါဟုတ်ကဲ့ပထမတစ်ခါရလာတဲ့ဟာတော့ပြောလို့မဒါကတော့ဟိုရရလို့ပဲကိုဖိထားလိုက်ပါလေဒီတိုင်းပါပဲဟုတ်တယ်နောက်ဆက်ချက်ခုနေ့ကညီလေးတို့တော့ပေါ့နော်တကယ်ဟိုဖလား3လုံးရခဲ့တယ်ကိုထဲကျွန်တော်တို့ရောက်ခဲ့ပြီဟုတ်ဖလား3ကိုပထမဆုံးရခဲ့နှစ်တည်းဖြစ်တယ်ဟုတ်တယ်အမှတ်တရပဲအမှတ်တရများကြီးရှိတယ်ဟုတ်နော်โอเคကိုနောက်ထပ်ကဒီမှာဒီပုံလေးကတော့ကိုထဲ show ဘွဲတစ်ခုကပုံလေးပေါ့နော်အဲကိုထဲကဒီဗာလေဘောလုံးပြင်တခြင်းနဲ့ဆိုရလေရပါတယောက်ဆိုတော့အဲဝမ်မန်တူလိုက်လေထွက်ပြီးဆိုတော့ဝမ်မန်တူလိုက်တခြင်းလေညီလေးတို့တည်ထားပြီးတခြင်းဆိုတော့ဒီရှိုးပွဲမှာဘယ်ပွဲမှာဆိုခဲ့တခြင်းလေညီလေးကျွန်တော်ကဘယ်နာဖြစ်မလဲအဲမင်္ဂလေးမှာဂျီဖက်မင်္ဂလေးမှာဂျီဖက်ဝမ်မန်ရှိုးမင်္ဂလေးမှာလောက်တဲ့ပွဲမှာအခုလိုဂျီဖက်မီနည်းနဲ့တော့ဆိုတော့အင်းကြီးမဟုတ်တာဂျီဖက်ဟုတ်တယ်ဂျီဖက်မီဂျီဖက်မီနည်းတော့ဆိုဂျီဖက်မီနည်းတော့ဆိုတာသူရဲ့တခုတော့ရှိုးပွဲမှာအခုလိုကအခုလိုဂျီဖက်မီရဲ့လူရကြတော့ဘယ်လိုလဲဆိုတော့ဟိုဘယ်သူလဲဆိုဆိုလိုလုပ်ပြီဆိုရင်စနေဆိုတဲ့စနေဆိုလိုလုပ်ပြီဆိုရင်ကိုတို့ G family ရဲ့အစီအစဉ်ပါတယ်။ဟိုမှာ G fest ဆိုလဲသူရဲ့ one man show လုပ်တဲ့ one man show လုပ်ဟဲ့တို့ကျွန်တော် G fan အုပ်စုစီနောက်စုတက်တက်အစီအစဉ်ပေါ့မှာ G fan တို့တက်တက်တခုလုပ်ပေးတယ်။အဲ့ဒါမင်းကလေးပါမဟုတ်ဘူး။သူပထမတော့ကသူရန်ကုန်မှာလုပ်သွားတဲ့ဘောတွေမှာလဲကိုတက်ဆူရတယ်။အဲ့ဘောတွေကကိုကနိုင်ငံသားနေတဲ့အတွက်ကိုမလိုက်လဲရအောင်။ Okay. အဲအခုဒီဘွဲမှာကျတော့ကိုလိုက်လဲရတယ်။ကိုဘောလုံးဘွဲလဲနားတဲ့အချိန်နဲ့သွားကြုံတော့အဲအမှအကြောင်းအမှအဲ့ဘွဲကဒီဆိုခဲ့တဲ့ဥစ္စာလေးပေါ့။ဟုတ်တယ်။အဲ့ဒါ G ဟုတ်တယ်ပေါ့။ကိုထက်ကိုလဲဒီမှာတခြင်းဆိုတဲ့ one man two like အဲဘောကိုသမားနေမဟုတ်တခြင်းလဲဆိုတော့ကျွန်တော်လည်းကိုထက်လို့ပဲမကြခင်တခြင်းနေဆိုတော့မှာပါ
နင်္ဂတာပဲလေကိုထက်ကူမေးမှာတော့ဒီ1 man 2 light ခြင်းနေပတ်သက်ပြီးတော့ဗောနော်အဲ1 man 2 light ခြင်းကကိုထက်ထွက်ဒီပထမဆုံးခြင်းမဟုတ်ဘူးလို့ထင်တယ်ဘာလို့ဆိုညီလေးကျွန်တော်ကိုထက်ရှိရာခြင်းနေယူနားထောင်ခဲ့တယ်ကျွန်တော်လွန်လဲခဏတော့ပါဘူးလေညီကနားထောင်ခဲ့ဘူးလေဗောနော်အဲဒီ1 man 2 light ကိုရေးဖြစ်ခဲ့တဲ့ပုံလေးဗောနော်ကိုထက်ဘလို့ခံစားချက်တွေဘလို့ရေးခဲ့လဲအဲညီတို့တစ်ချက်တော့ပြောပြအောင်အမန်တူလိုက်ကကြတော့ကိုဒီကိုကိုဟိုညီလေးအကြောင်းပါပါကိုကိစ္စတစ်ခုဖြစ်သွားခဲ့တယ်ကိုကိုနာမည်ပြကိစ္စတစ်ခုဖြစ်သွားခဲ့တယ်အဲ့ရပြီးတော့ကိုအဲ့ကနေပြန်ထွက်လာတဲ့အချိန်မှာကိုဒီဘောနော်အတွေ့အကြုံတွေအများကြီးရခဲ့ဘောနော်ပြီးတော့အဲ့ဒီဘောလုံးလည်းပြန်ပြီးတော့ဒီကိုလဲကြပါတယ်ဘလို့ပြန်ထမယ်ဆိုတဲ့ဟာကိုဘောလုံးနဲ့လည်းဆက်သွယ်ပြတ်သွားဆက်သွယ်ပြတ်သွားတယ်အဲ့ပြီးတော့ကိုကအရင်ထဲကလည်းကိုကဘောလုံးဂီတာကိုလုံးနေရတဲ့အတွက်အပိုပြီးတော့ဆက်သွယ်ပြတ်သွားတယ်ဟုတ်ကဲ့လားအဲ့ထဲမှာပါအဲ့ကိစ္စမှဖြစ်ခင်မှာကိုက RAM လို့အဲ့ဒီချိန်ကို RAM လို့နေတယ် RAM လို့နေတဲ့အချိန်မှာကအဲ့လိုဖြစ်သွားတဲ့အတွက်ပြီးတော့မှပြန် RAM ရတော့နှစ်ခုလုံးနဲ့ဖြစ်သွားတဲ့အချိန်ရောဘောလုံးရောဆက်ဆက်ဖြစ်သွားတယ်ပြီးတော့မှပြန်လာတဲ့အတွက်ဒီကိုဒီဘောတူဘွားတစ်ချောင်းပေါ့နော်ကိုဘယ်လိုပြောလဲဒီဘက်ဘောလုံးပေါ်မှာဘယ်လို RAM နေဒီဘက်မျိုးစေ့ကိုဘယ်လိုစ RAM လဲဆိုတဲ့ဟာကိုကစသွားနေတာအဲ့တော့အဲ့ဒါကြောင့်အဲ့ဒီချိန်လို့စာကြည့်ပြတာပေါ့နော်ပြီးတော့ဒီ1 man 2 light ဆိုတာလေပြီးတော့ညီလေးခုနပြောတယ် 1 man ဟိုလွမ်းလဲခဏလေအဲအဲ့ဒါလေကိုကအဲ့ဒီချိန်ကိုကြာတော့ကိုရယ်ကိုတွင်ချင်းရဲချင်းရယ်အဲ hit to ah ချိုကြီးရယ်နောက်မုံကြီးဆိုရဲကိုဟိုမယ်လိုဒီဆိုရဲတယောက်ရဲကို၄ယောက်လောက်တာပေါ့နော်ဒီလွန်လဲခဏရောဒီဘောမတူလာကိုရန်တော့ထောင်လို့ခေါ်တယ်ဟုတ်တယ်ဟုတ်တယ်ညီတို့ရန်ကြိုက်ဟုတ်โอเคကိုဒီကမိမာတော့ကိုထက်ဒီဖေးဘောမှာလည်းတင်ထားတယ်အဲ training ကိုလည်းအနေနဲ့ခေါ်လာတယ်ကိုထက်အချက်တော့ဖွေးလေးပေါ့နော်ဒါညီလေးတို့လည်းညီလေးတို့ကတော့မြင်နေကြဆိုတော့သိပါတယ်ဒါပေမဲ့ဒီမသိသေးတဲ့ပြဿနာတွေရောပေါ့နော်ပြီးတော့လည်းကိုထက်ဒီကိုထက်ခွေးလေးမှမဟုတ်ဒီမှာရှိတဲ့ဒီခွေးလေးတွေကိုကိုထက်အမြဲတမ်းဘလိုမျိုးနေတဲ့အစာကျွေးရပါညာအဲ့ဒါတော့ဒီအခုမေးချင်တာကတော့ကိုထက်အမြဲတမ်းခေါ်လာတဲ့ကိုထက်ခွေးလေးကြောင့်ပြောပြပါဦးပါဒီအခွေးလေးကို Snoopy လို့ခေါ်တာပေါ့နော်သူနာမည်ကတော့အဲအခုတော့ဆုံးသွားပါပြီဆုံးသွားပြီအဲဒီ COVID မဖြစ်ခင်4လပိုင်း4ရက်4လ2020မှာဆုံးသွားပါ4ရက်4လဟုတ်ဟုတ်ဆိုကိုအမှတ်တရအများကြီးပြီးသွားတယ်တော်တော်လေးဟိုတန်ရုံလည်းရှိတယ်နောက်ပိုင်းကျကိုလည်းခွေးမမွေးခြင်းတော့ခွေးကြတော့ကိုကငယ်လေးတဲ့ချက်တာကြောင်တဲ့ခွေးနဲ့ဆိုကိုကခွေးပို့ချက်တယ်ဟုတ်ပြီးတော့တိတ်ဆန်နေတိုင်းကိုလည်းချက်ပါတယ်ဒါပေမဲ့ခွေးကိုပို့ပြီးတော့ဟိုဘယ်လိုပြောမလဲဟိုကဖြစ်တယ်ပြီးတော့တို့လည်းအနေနဲ့အစာကျွေးပြီးဒီကဒီမှာရှိတဲ့နှစ်ကောင်ဆိုလည်းအနေနဲ့ကျွေးနေကြပဲလမ်းဘေးခွေးဆိုလည်းကိုကအနေနဲ့အစာကျွေးရဲ့အဲ့ကိုထဲအဲ့ကို Snoopy လေးဆိုတော့တော်တော်ကိုထဲတော်တော်ငယ်ငယ်လေးကလေးဟုတ်တယ်ကို3လသူ့3လပဲ2လခွေးလောက်တည်းကသူ့ကိုမွေးရတာတော့ကိုနေတော်တော်တန်ရုံစဖြစ်နေအဲ့လေကိုချင်အောင်လည်းမှာကိုပြန်သွားပြီဆိုရင်အဲ့လိုအတန်တွေပါရောထွက်တယ်ကွာဒီမှာဟုတ်အဲ့လိုကျိုးတာနောက်မှကျတော့သူတကြီးသူ့ယောဂါပေါ့နော်ကိုယောကလည်းပါတကြီးတာတော့တကြီးတာတော့အသက်ဘယ်လောက်မှာဆုံးသွားကိုနှစ်ကိုနှစ်ကျော်ကိုနှစ်ကျော်တော့ကိုနှစ်ကျော်ဒီအဆောင်လည်းခေါ်လာလေညီညီတွေ့ဟုတ်တယ်ညီကစားရတယ်ကိုလေးကတော်တော်လိမ့်ပါတယ်ဟုတ်တယ်ဟုတ်โอเคကိုဒါကတော့ Young United Page ကနေညီတို့ဟိုပိတ်သက်တယောက်မေးထားတဲ့မေးခွန်းလေးတစ်ခုပေါ့နော်ဒီကိုထက်ဟိုခေါင်းဥကောင်းထိွားခဲ့လေအရင်ပွဲ National ပွဲတစ်ခုမှာခေါင်းထိွားတဲ့အချိန်မှာကိုထက်ဟိုခေါင်းစွန်းနဲ့ကစားခဲ့ရပါတော့အရှင်တော့ဟိုကာဘာပုံစံမျိုးဆောင်းပြီးကစားခဲ့ရတယ်အဲပရိသတ်တယောက်မေးထားသူမေးထားတဲ့ပုံစံကအဲကိုထက်ဒီခေါင်းတင်ရရတဲ့အချိန်မှာဟိုဘလိုစိုးရိမ်မှုတွေရှိခဲ့ပြီးတော့ဟိုအခုလိုမျိုးပြန်ပြီးတော့ပြန်ကစားနိုင်အောင်ဘလိုစူးစမ်းမှုတွေလုပ်ခဲ့ရလဲအဲအဲ့ဒါလေးကိုသိကြဟိုခေါင်းတင်ရရအချိန်မှာအဓိကကိုကကိုမစိုးရိမ်ပဲနဲ့ကိုပင်နာကိုအမေကိုကိုညီမတွေကိုကောင်မလေးတွေကအရန်စိုးရိမ်ကြပါဘာကိုကတော့ပထမတစ်ခေါက်လည်းထိကြပြီးသွားပြီဆိုတော့ဒီဟိုဒုတိယတစ်ခေါက်တာအဲ့ဒါဒုတိယတစ်ခေါက်ဒုတိယတစ်ခေါက်လေးပေါ့နော်အာကမ်မောဇာနဲ့ပေါ့ကမ်မောဇာနဲ့အဲရှမ်းနဲ့ပေါ့ပထမတစ်ခေါက်တော့မကွေးနဲ့ပေါ့နော်ဒီဆိုတော့ဒန်ရရတယ်ဆိုတော့လည်းဟိုဘယ်လိုရောလဲဘောသမားဘောကမှာရိုးနေပြီနေလေဒီလားခေါင်းကလည်းနည်းနည်းတော့ကြောက်ရတာပေါ့နော်ခေါင်းကလည်းနည်းနည်းတော့ကြောက်ရဒါပေမဲ့ကန်ကောင်းတာကလည်းကိုကလည်းကိုကဘာမှမရှိမှမဟုတ်ဘူးကိုကနေညာနေဖျားရှိခိုးတယ်ပထမ်းရုပ်တယ်အဲ့အတွက်အဲ့ဒါကြီးကကိုခံပေးရလို့ပဲကိုကတော့ကြုံကြည့်တယ်ကွာဒီလားကိုမြင်တဲ့ဘာသာရေးလုပ်တဲ့အတွက်ကိုတခုဖြစ်လာမယ်အရင်စိုးစိုးဝါဖြစ်သွားမယ့်အချိန်မှာတော့ကိုစိုးစိုးဝါမဖြစ်သွားဘူးကိုဒီလောက်လေးဖြစ်သွားတဲ့အတွက်ဒါအရင်ကန်ကောင်းတယ်လို့ပဲကိုအဲ့လိုတတ်မှတ်တယ်ကွာဒီလားပြီးတော့ကိုဘာသာရေးလုပ်လို့လဲဒါဖျားတရားလုပ်လို့လဲဒီလိုမျိုးဟွာဖြစ်တာကွာဒီလေတောင်းတောင်းဒီခေါင်းထိပိုင်းဆိုရင်ပြန်ကစားဖို့ကအခြေအနေကဒီနိုင်ငံမှာဒီနိုင်ငံမှာပြောတာဒီနိုင်ငံမှာဆိုရင်အခြေအနေကမကောင်းနိုင်ဘူးကွာအဲ့တော့လေအခုအများကြီးကန်ကောင်းခဲ့တယ်နှစ်ခါထိပြန်ဇက်တိုင်းနှစ်ခါထိပြန်တော့မှပဲကိုအများကြီးကန်ကောင်းခဲ့ဦးကောင်းကောင်းလည်းမအပ်သွားဘူးဘာမှမဖြစ်သွားဘူးကွာအဲ့တော့ညီဒုတိယအချိန်ထိတာရှမ်းပါတော့တောင်းတမှာညီလေးပါညီလေးပါကိုရနာတော့ညီလေးဝင်ထားခဲ့တယ်ပေါ့နော်အဲအဲ့တော့လေဒေါက်တာတွေကပြောတယ်လေနောက်တစ်ခါထပ်ထီးလို့မရတော့ဘူးဟုတ်တယ်ဟုတ်တယ်ဆိုရင်ခေါင်းဆိုတော့တော်ဆိုရင်ခေါင်းကဟုတ်တယ်ခေါင်းကဆိုရင်အားလုံးပဲကျွန်တော်တို့ခုကိုထက်ဖို့ဆက်ဆုတဲ့မိကုန်းလေးမိခဲ့တာကိုကိုထက်ကလည်းဒီခြေချပေးခဲ့တဲ့အတွက်ရောဒီပိတ်သက်တွေရောကြည်နေတဲ့ပိတ်သက်တွေရောဂျင်းနဲ့အကြောင်းလည်းကျွန်တော်ပြောလဲပါတယ်အားလုံးလည်းကျေးဇူးတင်ပါတယ်အဲကျွန်တော်နေလဲကျွန်တော်ကိုထက်ဟောကျွန်တော်ဒီရန်ကုန်ရလက်တဲ့အသင်းတော့ဟောဒီမြမလေးစင်တင်တော့အကောင်းဆုံးပုံစံနဲ့တူတူနှစ်အောင်ကြိုးစားနေပါတယ်ဟုတ်ကျေးဇူးတင်ပါတယ်
ကျွန်တော်ကလည်းပြည်သက်တွေကိုအခုဒီဒီစီစီကိုကြည့်နေတဲ့ပြည်သက်တွေကိုကျွန်တော်တို့ညီကိုညောင်တော့အများကြီးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ပြီးတော့ကျွန်တော်တို့ဒီကိုဗစ်အတွင်းမှာရောဟိုကိုဗစ်အတွင်းမှာကျွန်တော်တို့ဒီပြည်သက်တွေအခုကြည့်ချင်းနေပြည်သက်တွေကိုဗစ်အတွင်းမှာကျွန်တော်ဒီကျန်းမာရေးကူးစက်ဖို့လည်းကျွန်တော်မှာချင်ပါတယ်ပြီးတော့ကျွန်တော်တို့ဟိုဘောလုံးပွဲတွေပြန်ဆိုင်လဲကျွန်တော်တို့အရင်လိုပဲဟိုအမြဲတမ်းအားပေးပါလို့ကျွန်တော်ပြောချင်ပါတယ်ပြီးတော့ကျွန်တော်တို့ညီကိုနှစ်ယောက်လည်းရန်ကုန် United အတွက်ကောဒီမြန်မာလေးစင်အသင်းအတွက်ပါကျွန်တော်တို့အမြဲတမ်းစူးစမ်းနေပါတယ်အမြဲတမ်းအစဉ်သိရှိပါတယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်